Okay, a group sent up here at the donor yard below, Pilgrim. I agree. The other one, you know, Yan Hay, that don't land on the new residence. You do Yame, you do Yam, no? So, somewhere Yame, fine below Yam. In the new residence, I knew it in a little below Kugam, less value, no Yam. So, somebody saloon, idea, or Kugam, I would come in.เนาะเนาะဒီတစ်ဖက်ကရိုက်ချက်ကိုကျွန်တော်တို့ဒီလက်ပြန်နဲ့တားမယ်လက်ပြန်နဲ့ဒီတဲအီးမတားဘူးဆွေတောင်းလေးတားမယ်တားပြီးတော့ဒီတစ်ဖက်ကကျွန်တော်တို့ကုတ်ကိုဆွဲပြီးတော့ဒူးနဲ့တိုက်မယ်အဲ့တော့သူကတိုင်းရပါဦးဆိုရင်အဲ့ဒီကွက်သုံးလို့ရတယ်တကယ်လို့တိုင်းပါရင်အဲ့ကွက်သုံးလို့မရဘူးเนาะတိုင်းပါရင်သူကတစ်ဖက်ကတိုင်းရှိတဲ့အတွက်တစ်ဖက်ကတိုင်းကြားရင်ကျွန်တော်တို့ဒူးနဲ့
เนาะမျက်နှာကိုတောင်းနေကြရုံနဲ့ထောင်နဲ့ဒီမေးရိုးမျက်ခွက်တောင်းနေကြရုံနဲ့ထားတဲ့တောင်းနဲ့တောင်းအကယ်၍ဒိုင်းမပါဘူးဆိုလို့ရှိရင်ကျွန်တော်တို့မှာတစ်ခါလဲဘောကိုတိုင်းပြရမယ်တော့မဟုတ်ဝင်ဝါကိုတိုင်းပြရမယ်ဒီစဉ်တစ်ခါလဲဘောတိုင်းပြရတယ်ကျွန်တော်အမြန်လောက်ပြမယ်ပြဟုတ်เนาะဒါတစ်ခါလဲတိုင်းလို့ရတယ်ပြဟုတ်ဟုတ်လားเนาะတစ်ခါလဲရလို့ရတယ်အဲ့တော့အဲ့ဒါလေနောက်တစ်ခုကဒီဘေးဒါရိုက်တာပေါ့နော်ဆက်ကြတယ်ဆက်ကြတယ်ဘေးဒါကဒီဘက်view လေးပြမယ်ဆလဲဝဲပြင်ပြမယ်ပြတော့ဒါတစ်ခါလဲဝင်ပြီးတော့တိုက်တယ်ပြဟွန်းကျွန်တော်တို့တစ်ခါလဲအပြတ်လောက်ပါတောင်ကကိုယ်ခန္ဓာကိုယ်အမာဆုံးနေရာပါအဲ့တော့သူ့ရဲ့ဒီမေးဒီမေးရိုးအဆက်တွေမျက်နှာတွေပေါ့နော်တစ်ခါလဲအပြတ်ပြတ်လောက်ပါနော်တစ်ခါလဲအပြတ်လောက်လို့ရတယ်โอเคနောက်တစ်မျိုးကျတော့ဒီပတ်ပြီးတော့ရိုက်တာပေါ့เนาะကျွန်တော်တို့ခါးကနေပိုင်းရသူကလမ်းကြောင်းကနှစ်မျိုးပဲရိုက်လို့ရတယ်ရိုက်ရကြည့်တော့ဒီလိုပဲเนาะဆလွဲဆလွဲကန်လန့်ချက်เนาะဆလွဲရိုက်မယ်ဟောဒီလိုကန်လန့်ထားရမယ်ဟောအဲ့ဒီလမ်းကြောင်းနှစ်မျိုးလေးငါးသွားပြီးရိုက်ကြပါเนาะအဲ့တော့နေရာရိုက်မယ်ဒီဆလွဲเนาะကျွန်တော်တို့ခါလဲကားပါဒီအစ်စ်ရောက်အောက်ရောက်အောင်လွတ်အောင်ကားကားပြီးတစ်ခါလဲဒီတောင်နဲ့တိုက်တော့ဘုဒီအောက်ကိုတိုက်လို့ရတယ်အပေါ်ကိုတိုက်လို့ရတယ်ပေါ်လာလို့ရနော်တစ်ခါလဲအပြက်လို့ပါနော်ဒီကောင်နဲ့အားနဲ့ပြီးအောင်တိုက်တာဒီမေရိုးဘယ်သူမှမခံနိုင်ဘူးဒါဒီအဲမေရိုးဘယ်သူမှမခံနိုင်ဘူးနော်တစ်ခါလဲအပြက်တိုက်နော်ဒီနဲ့နော်တစ်ခါလဲတစ်ခါလဲပြေးလို့ရတယ်အဲ့တော့ခြေထောက်ကလည်းခြေထောက်ကတကယ်လို့သူ့ခြေထောက်ကတက်လာမှာကိုကလည်းသူ့ခြေထောက်အောင်ရအောင်တစ်ခါလဲပေါင်ကောက်ကိုဒူးနဲ့တိုက်လို့ရတယ်နော်အဲ့တော့နောက်တစ်ခုကကိုလည်းတုံးရှိတယ်သူလည်းတုံးရှိတယ်အဲ့တော့ရိုက်တယ်အဲ့တော့သူကတိုင်းပါတယ်အဲ့တော့တိုင်းပါတဲ့အခါကျတော့ရှင်ဒီဖြစ်လာတယ်တစ်ဖက်ကဒီရှုမှာကားတဲ့တိုင်းပါတယ်ဆိုတော့တိုင်းရက်တက်ရတယ်တက်အဲ့ကျွန်တော်ကသူ့ရဲ့တိုင်းဘက်ကိုပဲတက်ပါတိုင်းဘက်ကိုတက်ပြီးတိုင်းကိုတိုင်းစီသူကတစ်ဖက်ကိုတွန်းပြီးတော့လာတွန်းပြီးတော့သူကခါရမှာအဲ့တော့ကျွန်တော်ကအဲ့တိုင်းကိုဒီစကုံလုံးလေးနော်အဲ့တိုင်းကိုကျွန်တော်ကဆွဲပါတိုင်းနှခန်းကိုဆော့ဆန့်ဆွဲတော့ဆောင်ဆက်ပြီးတော့သူ့ကိုကောင်းအောင်ရိုက်ချလာနော်ဒီကမတ်တိုင်းနှခန်းကိုဆောင်ဆက်ပြီးတော့ကောင်းအောင်လာရိုက်ချလာနော်ကောင်းအောင်ရိုက်ပြီးဘယ်မင်းရလို့ရလဲနောက်တော့ဒီလိုဒူးစစ်တွေလည်းလို့ရနော်ဒီခါလဲလဲလိုက်နေရလည်းလို့ရနော်ဒါသူ့ဆောက်ကူတော့အဲ့တော့တိုင်းမပါဘူးဆိုရင်တော့လွယ်တိုင်းမပါဘူးဆိုရင်ရဟုတ်စူးရကိုရင်ဟုတ်နော်တက်ကိုရိုက်ချလိုက်ပါနော်ဒီခါလဲအပီရိုက်ပါတက်နော်ခါရက်အပီရိုက်ပါခါရက်နော်ဒါဒီဘက်ကဆောင်တယ်ခါရက်တုံးမို့အပေါ်ကနေပြင်ရတယ်နော်လက်ကိုပဲရိုက်ပါဒုတ်ကိုကချွင်းချွင်းချင်းရှက်တော့ရုပ်ရှင်ရရလို့မဟုတ်ဘူးဒုတ်လက်ကိုပဲရိုက်ပါနော်ဟဲ့တော့ဆယ်တော့ခါပြီးဒုတ်တို့ချင်းရိုက်တဲ့ခါဒုတ်ကိုမကပါနဲ့လက်ကိုပဲကပါတော့ဒီတွဲရတယ်ခါရဲသူ့လက်ကိုတိုက်ကြပါဆယ်လွှဲရည်ဟုတ်ဒီခါရဲလက်ကိုရိုက်ခါအနောက်ချက်ဆယ်လွှဲရည်ဟုတ်ကျွန်တော်ဒီမှာခြေစလုံးကိုညိုစကြီးကိုရိုက်ချပါနော်တိုက်လို့ရတယ်ကြာဟုတ်ကျွန်တော်တို့ဒီညိုစကြီးကိုမီးချီမီမီရရင်လဲပါတယ်နော်ကျွန်တော်ဒီဟိုဟာရမီးရမီးโอเคအဲ့လိုဆိုရင်တော်တော်လေးအဆင်ပြေလောက်ရပြီမယ်เนาะကျွန်တော်ဒီ
ဆွဲရိုက်ချက်တွေပဲကျင်တာပါဆွဲရိုက်ချက်တွေပဲကျင်တာပါနောက်ဒီမှာဆွဲပြီးတော့ရိုက်တယ်ဒါကိုဆွဲပြီးတော့ရိုက်မယ်ရိုက်ချက်တွေအဲ့ဒါတွေပဲကျင်တာရင်ဒါတော်တော်လေး